บ้าเลยบ่ทุ่มกูอย่าแลมอเรเมนมีเผี่ยวโลเสียเปียวอ่ะมีบ้าอยู่เยอะแยะชิวไอ้เอเผี่ยวเลยไปไล่ด่ากูเยอะอ๋อสุดแล้วท้วไล่ดิเอ้าตะคาได้เนี่ยกองเอาท้วมาอ๋อเมียนจ่อจ้าได้มอเรเมนมีผิดมาเด้ตะคาได้ไม่กูเว้ยตะเว้ยตะเพียงเนี่ยเจียนนี่มอเรเมนมีผิดเป็นเนี่ยมอเรชูเว้ยมาเล่แม่อยู่มาสอดเด้เล่แม่อยู่สอดไปผิดมาเด้กูเยอะดาเมียลวยๆเลยมาลูกเปียจิเด้เล่เปียเฮ้ยโยเอ้ยมามีหลอกเนี่ยมึงฮะฮะฮะมีโยมีโดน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 ฮะฮะปาดิอ่ะแกตาโดดิเจ็บบ่ไปอ่ะดิโอ้ชินแล้วจุกก็ไอ้หน้าแตกนี่ล่ะเลดอดอมีโซโลจุกไอ้หน้าแตกโออยู่ล่ะบ่ไอ้หน้าแตกโอเอ๊ะดิพรีฮะถ้าดิโอ้อัดแต่กิจสาเว้ยกูบ่จ๋าแม่ม้องมีหลองเน่ลูกไม่เปียวอ่ะแล่ยงง่ะมีดอกเด๋ลูกขอฮะอีมตันก้องเน่นำไม่บาล่ะเอยหุบบ่มล่ะเสียจงเอจงเปียวหิงยงเลยซ้ํามาพี่อ่ะอ้าบ้าจงเปียวหิงเบร้องอ่ะล้วยบุลูกเลยพี่เอไอ้นี่ยาส่วนเน่มา1144กุเน่กะโบต้งโบตะโบมีดอกเลยเมลูกอะเต็งเน่ไม่โบท้องเน่บุดิไอ้นี่โบต้งโบโซรามุซโซบูนักบูอุบโผดีโบต้งโบมาเออมีหลงบ่เลยแม่บ่เปียโอเคโอเคคิดจินเนาะมุซูบูยัวตามองอองเสียปอกปะทันพี่รอเลเลโออศีอะลุเลียวเลยงวะนี่มีคงๆตอกแก่ล่ะจุหลุบ่เอ๊ะๆกะๆเพิ่นสิหลุမျိုးฮ่าอีหยาจุก็อะไรซื่อโหตมระเพิ่นแม่ซื่อหนองมาเว้ยฮ่าตีจานนี่บีฮ่าฮ่าตีจานนี่บีตมระเพิ่นซื่อจุก็ซี้จ๋าတော့မจွန့်ညီဘူးဗျာซี้จ๋าတော့ဒါပါแค่หลุเลยกูบ่จ๋าเฮ้อู้อ๋องเสียกระเหมียวได้ซินเฮ้ดิမျိုးကိုထလုံးတက်နဲ့ကာပြီးတော့ရန်သူဝင်ရင်တော့လည်းရက်ခဲ့တာအလောင်းမတရားဦးအောင်စီကဟုတ်ပါအဲ့တော့ကမြတ်တမတဆိုရင်တော့နာမည်တော့ပြောင်းမှဖြစ်မယ်ဗျအေးဗျတမတလို့မှတမတဖိုးကြဆိုနာမည်ကြီးကမကောင်းဗျမကောင်းဘူးလို့တော့မှဦးအောင်စီရတို့လို့ပေါ့အလောင်းမင်းတရားတို့ပေါ့အဲ့လိုနာမည်နာမည်လို့ပေါ့ခန့်ခန့်ညာညာခန့်ခန့်ညာလေအဲ့တော့လောင်းမင်းတရားနဲ့မတိမ်မရင်လေးဖြစ်အောင်အားလို့တော့ဟိုကမြတ်ကသူ့ဘာရသာဗျာရသာပါလေဗျာပါပြီသူ့ဘာရသာအဲ့တော့ဖိုးကြားဆိုတော့လည်းမကောင်းဘူးသူ့ဘာရသာဖိုးကြားဆိုမလောက်ဟိုမုတ်ဆိုးဖို့လည်းပါသွားအောင်အေးပေါ့အေးပေါ့သူ့ဘာရသာကြားဖို့ဟာလာတယ်သူ့ဘာရသာကြားဖို့သူ့ဘာရသာဆိုတော့တင်းကြိုင်းဆောင်ဟုတ်ကဲ့ကြားဖို့ဆိုတော့ခွေးခွေးတင်းကြိုင်းဆောင်တယ်ခွေးဟုတ်ကဲ့ကျွန်တော်ခွေးပြတာကြီးဆရာကျွန်မဟိုလေးပြန်မလာနိုင်တော့လူတွေကိုခင်ဗျားစောင့်ရှောက်ရတာလေဩရရတမနာပြင်ပြီးတာပဲဟုတ်ပြီခွေးမကားလို့ဘာဖြစ်ပြန်ဟောအဲ့ဆိုရင်ဆရာကျုံကကျွန်တော်အကြံပေးပြီမယ်ဟာအမြဲတမ်းအကြံပေးလို့ပြီဟုတ်ပြီအကြံပေးဆိုတော့နာမည်ပြောဘယ်လိုပြောဆရာချုံလို့မပြောနဲ့တော့အကြံချွတ်ချုံကြအကြံပေးချွတ်ချုံကြချွတ်ချုံကြချုံပါလေအကောင်းတော့ကောင်းတဲ့ချုံနာမည်လေးလေးပါဟုတ်ပြီခဲခဲခဲကျွန်တော်တို့ရဲ့ဒါတမနာဖြည့်ဟုတ်ပြီဗျာနာမည်ဒီရှိတဲ့အတွက်ကျန်းသစ္စာမကျင်းဆိုခင်အကျိုးသစ္စာရည်တော့ဟုတ်ပြီဗျာတို့တမီးတို့ဒီကိစ္စကိုလွတ်ထားနော်ဒီလည်းရုံးမကြောက်ကြောက်ဘာလို့မပြောနဲ့နော်ဒီတန်ရဘယ်ရရလဲဆိုခွေးကြိုက်တယ်လို့ပြောနော်ဟုတ်ကဲ့ဖေးကဲချီရရချီရဟမ်ကျူပြားပြားလည်းမဖြစ်လာလေဘာမှဖြစ်ပါဘူးကိုရဲ့မကြီးဟောအုပ်ချောင်းနေဝါတော်တော်ပါအဖေကြောင့်ဝင်အသက်ခံနေရဲ့ဟုတ်ကြောင်နေဘာလို့အိမ်မုံယူလာတာလဲအမေကနဲ့တယုံနဲ့နင်းလဲတည်တာနဲ့အဘအဲ့ဒါအိမ်မုံတင်တာမကြိုက်ဘူးလေဒါမှမဟုတ်လေတင်ငယ်ချင်းတွေလက်ဆောင်ပြီးတော့ငွေရမအားနာပေါ့လို့ပြီးတော့လေဒီဘုတ်ကြောင်နေအကောင့်သားကြီးလေးကြည့်ရအေးရပါအဘတို့မတည်အောင်လို့ဂျူးလူတော်ဘလူစားရင်ကောင်းမလဲမလဲအမှန်တော့ကြိုက်တယ်ဟာကြော်ပြီးစားရင်လဲဘာလို့တည်မယ်ချက်ပြီးစားရင်လဲတည်မှာပဲဒီလိုလုပ်ပါလားပရင်ဘောက်ကနေအိမ်တစက်မိန်မှာချိန်ထားလိုက်မယ်အဲ့ဒါဆိုရင်နေလဲမိမယ်ကြည်ကနေခွေးလည်းမချီတော့ဘူးအဖတို့အမေတို့လည်းမတွေ့တော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆက်ဆိုလို့ရှိရင်ဟိုအဖနဲ့မျိုးမတိတော့ဘူးဆိုတော့အခုလဲမိတော့အေးဘေးငါလမ်းပြီငါလမ်းပြီကိုမလေးကိုမလေးအရှိနေကင်းကြောင်လ
ังความพิจารณ์เลยไอ้แม่ลาตะเกยลาไม่ตีบ่าวกว่าง้าไปเถอะอูเดถั่วจาละลุดีมาดีนาดีมาดีนามีจ้วยกูเอาจองเลยบาล่ะกูพูดสิရှင်ဘာတခုလုံးမိပြီနဲ့တူတယ်ကိုတော်ကြီးကိုတော်လေးတော့မကျင်တတ်လို့ရှင်ဟောအဲ့လိုလောက်တာဖြစ်လိုက်မယ်မဖြစ်နိုင်ပါဘူးကွာပြစ်ပေးတယ်ဆိုရင်တစ်ပင်းကြီးတွေအများကြီးရှိတာပဲကြံကြံမှမှဝောက်ကြောင်းနဲ့မှပြစ်ချရတယ်လို့ကောင်းတဲ့နမိတ်လားမကောင်းတဲ့နမိတ်လားတော့မသိဘူးနော်နားလေလူကိုမေးကြည့်မှဖြစ်မယ်အဲ့ဒါပဲဗျာအဖြစ်ပြက်ကတော့တယောက်ယောက်ကလုတ်တယ်ပြောအောင်လေကျွတ်တို့အိမ်မှာကျွတ်တို့ကလွဲပြီးဘသူမှရှိလာမဟုတ်ဘူးကြီးတွေငှက်တွေချီလာတာလည်းမဖြစ်နိုင်ဘူးเออมีจั่วပြောသူလူများနတ်ကမခြေနတ်လို့ဖြစ်နိုင်တာဗျာခင်ဗျားကလည်းထောင်းတန်းနဲ့စကားရေပေါ့ဆိုတာလူပဲနမိတ်ကြီးတို့လွယ်လွယ်နဲ့အတိတ်ကောက်လိုက်လို့ရှင်ဒီတန်ဖိုးယော့သွားအောင်ဒါကနမိတ်ကောင်းတွေကိုတလွဲစပင်ကောင်းအတိတ်မကောက်နဲ့လို့ဆိုတာပေါ့ဗျာဒါဆိုဥပုစင်ကိစ္စကြတော့ဘလို့အတိတ်ကောက်နဲ့ဆိုင်ဟာတိတ်ကောက်နဲ့နမိတ်ပေါ့ကွာတက္ကရေ268ခုနှစ်ကပကံပြီးဆက်လေမင်းခွေးဆိုတာရှိခဲ့တယ်။သူကလှေသိုးသားဘဝတုန်းကခမည်းလိုအိမ်မမျိုးမက်ခဲ့တာဗျာ။ဘလို့အိမ်မမျိုးလဲဆရာပြော။ဘလို့အိမ်မမျိုးရမှာလဲ။သူ့မကြီးကဦးရီယာထွက်လာတယ်။အဲ့ဒီဦးရီနဲ့ပကံပြီးကြီးကိုပတ်တယ်လို့အိမ်မမက်တယ်ဗျာ။အဲ့ဒီအိမ်မက်နမိတ်ကြောင့်သူကပကံပြီးကိုအုပ်ချုပ်သွားတယ်ရှင်မင်းဖြစ်သွားတယ်ဗျာ။လှေသိုးသားတယောက်ကတောင်းဘယင်ဖြစ်သေးတာပဲ။ကျုပ်လိုတထေးတယောက်ကဘယင်ဖြစ်ဖို့ชื่อนายเกยอายชื่อดาบ่อ่ะชื่อดาบ่เปียรู้เปียขายาตั่วเนี่ยวะอูหวะอูสิรอยึดดาเว้ยเปียฮะกูพูดสิเปียขะเหมียก็รอตีชิ้นตีชิ้นกูตะอู้แม่หลูเว้ยเปียอะคู่ละแม่ยี้กอกป่วยมาขะเหมียตะมะระเราขึ้นไหนดาเว้ยพี่เห็นเนาะก้าวดาบ่เปียจောက်ตาตะมะระพี่ขะเหมียกูจုတ်ตะเตะลงไม่เมยခမရကတိတီးပါစီတော့ဒီကရရိယာကောင်းလို့ရှင်မင်းလောင်ဖြစ်တယ်တဲ့ခမရရဲ့အတိတ်ကောင်းနဲ့မိကောင်းတွေကိုရရိယာကောင်းကောင်းနဲ့ဒါစီမံလိုက်မယ်ဆိုရင်ဟောဒီမြေကြီးလက်ခတ်တူမလွဲအောင်ပြင်ပါမလွဲအောင်ပြင်ပါသိကြတယ်ဘလို့ရရိယာမျိုးလဲဆရာပြောဘလို့ရရိယာမျိုးလဲဆိုတော့မြင်း၆កောက်ကတဲ့ဗီရိုရဲ့ထလုံးကြီးကိုအဲ့ဒီပေါ်မှာခမရမိမမိကျွက်ကိုတင်းတင်းပြီးတော့ခမရအိမ်ထဲကိုတွင်းများအဲ့ဒါဘာထိတ်ပဲခင်ဗျားကလည်းအဲ့ဒါဖုတ်သွင်းရထားဆိုင်တာပေါ့ဗျာမိကျွတ်တဲ့ဖုတ်သွင်းရထားနဲ့ဘာဆိုင်လို့လဲဗျာဟိုတလို့လीဗျာခင်ဗျားရှင်းမရင်လေ तू ကမိပြရလေဒါမှမောင်မဲစုံကြီးနန်းသိမ်းဝဲခံယူမယ်ဆိုတဲ့သဘောတက်ရောက်တော့မပေါ့ဗျာခင်ဗျားတို့ဇုံတဲ့ရွှေလက်တွဲပြီးတော့အိမ်မောင်ဟိုတာတက်ပြီးတော့ဗျာဒီလိုဆိုတော့လည်းဟုတ်တာကိုသမရဖြစ်မယ်ကိစ္စပဲဗျာဘယ်ကြီးစရာရှိပါမလဲဒါဆိုရင်အစီအစဉ်ကိုဆက်ပြောခဲ့ဗျာပါတီရဲ့မိဖွဲ့မယ်ဘလို့ပါတီချင်းမိဖွဲ့မှာလဲဟုတ်ကျုပ်ကပါတီထောင်ထားတယ်လေအဲ့တော့ကျုပ်ပါတီကခင်ဗျားပါတီအောက်ကိုဝင်လိုက်မယ်ဗျာမဲပေးတဲ့အချိန်ကျတော့ကျုပ်ပါတီသမားတွေကခင်ဗျားကိုအားလုံးဝိုင်းပြီးမဲပေးကြမယ်ကောင်းတယ်ဗျာကျုပ်သာသမရဖြစ်ခင်ဗျားကိုဝန်ကြီးဌာနတစ်ခုပေးမယ်ဟာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အေးရပါဘုံအောင်ရမီအေးရပါဘုံအောင်ရမီအေးရပါဘုံအောင်ရမီ